ตาดิโซบาดีกันนี่สติมาลาสเนียนีนรินจราตินทานายนาวสงยาชิทารีตินวิวูสมามยานิคิงอาตินสปิโดบามีดีกันนี่ตินสปิเมตินวิการโอผู้ที่เราอยู่ในมิจางกองสวยโยกามุสลิมเยมีเยพาติยากูอาซาอาจารย์พระคุยกาตเชลัยเดตินสตรีมยูนิกาวาบูจิโอมามูคามูนายแดงยังเปียสีตัวรียักันลงแอฮาเจลีลีเปปูงวิจิยินิคาเคพินิจาริตินตังกงยูนิกาเกลียงโยมาดีเยลายแดงเจ้าแกป้าผิวจายากานิผิวเชลัยารินี่อลงหาสีจัวด้วยมีเนียติเมียติเรตินซาเรตินรีปาวินทูชาเรตินรีโกตินสเปโดบามิผู้ที่เราอยู่ในมิจฉากองสวยโยกาอัตชาวสีอายุมุสลิมเยมีเยพาติยาพิจิอุมาเมรุกูฮาสติมาลากุเยนีรงาในเอ็งมาชินีเรชิกมาอาซาจันเปอร์พูเวนวิกาลายอพันซีตัวยากานีอัตคันลายารีโลดีตาเคนริกาเปียวบารีนักเทนนิสสติมาลาซีเอนีมาโรตุเยโยอลังโกโยเนมนิมุวิกามังนมาตองอนามาตุเกเรโลดีตาเคนริกาเปียวบารีอุมาเมรุกูฮาโยทีมาโอซาชิตุติยาพิจิอาซาพื้นโก้ท้าวแขนได้ดูมโหโลอาซาพื้นเวนิสมาอะคุโลอัตคันลายาราพิเมลุเลโยดาริกาสุจาบารีอาซาพื้นหาสิกังสิเตเน่นาลีมุยูทาบีบูดีเอาเน่มองดอมยูนิริเทมาจีจีเปียนเจนลูชานิริลุตเรียนวิทย์ทรัพย์นิบารีสิตากาเอรีอะพื้นลูชานิราโกลีแต่ทรงที่ยาอายุอยู่สังเวตามยูมชิวุลุเลดีตาแขนริกาเปียจาบารีအခုလိုရဲမီးရဖတ်တယောက်အသက်ခံလာရလို့ကျန်တဲ့ဒေသခံတွေကလေသူတို့ရဲ့လုံခြုံရေးအတွက်အထူးစိုးရိမ်နေကြရတယ်လို့ပြောကြပါရီအရင်ကအာဆာတန်ဖတ်အဖွဲ့ဝင်တွေဟာဘင်္ဂလားဒေ့ရှ်နိုင်ငံထေကဒုက္ခသည်စခန်းတွေထေမှာခြေကုပ်ယူထားကြပြီးအခုနောက်ပိုင်းမှာတော့ဘင်္ဂလားဒေ့ရှ်အာဏာပိုင်တွေကဖမ်းဆီးနေလို့မောင်တော်နဲ့ဘူတိတော်မြို့နယ်တွေထေမှာစိတ်ဝင်လှုပ်ရှားလာနေကြတယ်လို့လည်းသိရပါရီမောင်တော်နဲ့ဘူတိတော်မြို့နယ်တွေထေမှာစခန်းချနေထိုင်တာမွတ်စလင်ယော်ရီကိုလက်နက်ပြပြီးစီယုံရေးစင်းတာမွတ်စလင်စီးပွားရေးလုပ်ငန်းရှင်တချို့ကိုပြန်ပေးဆွေးတာငွေညစ်တောင်းခံတာတွေကိုလည်းလုပ်နေကြတယ်လို့လည်းသိရပါဗျ။ပြီးခဲ့တဲ့အော်ဂိုလာစနီယန်ကလောင်းတုံနဲ့ကျင်းချောင်းရွာကြားကလမ်းမေးတနေရာမှာအာစာအဖွဲ့ကမွတ်စလင်စီးပွားရေးလုပ်ငန်းရှင်နှစ်ယောက်ကိုဖမ်းဆီးခဲ့ပြီးသူတို့စီးလာတဲ့ကားကိုပါမီးရှို့ခဲ့ကြတယ်လို့လည်းသိရပါဗျ။အဲ့ဒီနှစ်ယောက်အထေကတစ်ယောက်ဟာဖမ်းဆီးခံရပြီးတဲ့နောက်တပတ်အကြာမှာပြန်လွတ်လာခဲ့ပြီးကြံတီးတစ်ယောက်ကတော့လက်ရှိအချိန်ထိအဆက်အသွယ်မရဘဲပျောက်ဆုံးနေတယ်လို့ဒီသားခံရစီကနေတည်ရပါသည်စစ်တွေမျိုးနေကဝါဘူရောမှာမုခမုန်တိုင်းတိုက်ခတ်ခဲ့တဲ့အချိန်ကရခိုင်ရိုးရအထီတွေထုတ်လုပ်နေတဲ့ရကန်းစင်တွေအလုံးပြက်စီးကုန်လို့လုပ်ငန်းပြန်ပြီးလေပတ်နိုင်ဖို့ရမှာငွေကြေးအရင်းနှီးအတွက်အခက်အခဲဖြစ်နေကြရတယ်လို့တည်ရပါသည်ပြက်စီးသွားတဲ့ရကန်းစင်တွေကိုတက်နိုင်တဲ့သူတွေကပြန်လေပြုပြင်မွမ်းမံနိုင်ကြပြီမဲ့အစင်မပြေတဲ့သူတွေကတော့ဆက်ပြီးရက်တွေလုကင်ဖို့ခက်ခဲနေတယ်လို့ဝါဘူကြီးရောအုပ်ချုပ်ရေးမှူးကပြောပါသည်ဒါကြောင့်ရကန်းစင်တွေအရင်လိုလုပ်ငန်းပြန်ပြီးလေပတ်နိုင်ဖို့အတွက်ငွေကြေးအရင်းနှီးထုတ်ရှိပေးနိုင်ရေးလိုလားနေကြတယ်လို့ပြောကြပါသေးတယ်။ဝါဘူရောမှာအင်ချီ316ဆောင်ရှိပြီးရကန်းစင်400ကျော်အထက်ကလက်ရှိမှာတော့ရကန်းစင်300လောက်ပဲလုပ်ငန်းပြန်လေစတင်နေကြတယ်လို့လည်းသိရပါသေးတယ်။တောင်ကုန်းမြို့နယ်ကကလျောင်ရောမှာဒီအလိုင်းတန်ကြောင့်ကံပားပြူကြရာကနေဖြူဖြက်လိုက်ရတဲ့အင်အလုံး50ကျော်အတွက်တလားကျော်ကြရဲအထိမိနီယာအတိမရကြသေးဘူးလို့ရောသားတွေကပြောကြပါရီပြီးခဲ့တဲ့အော်ဂိုလာဆန်မိုင်းကလေပြင်းကြရောက်တဲ့အချိန်ကဒီရီလိုင်းတန်ကြောင့်ကံပားပြူကြရာမှာအိမ်အလုံး30ကျော်ပျက်စီးခဲ့ပြီးနောက်ထပ်အိမ်28လုံးကိုလေအရေးပေါ်ဖြိုဖျက်ခဲ့ရတယ်လို့သိရပါရီရောသားတွေကသူတို့ကိုမိနီယာအတိရှာပေးဖို့အတွက်လွန်ခဲ့တဲ့တလားကျော်ကလေးကလက်မှတ်ရေးထိုးတောင်းဆိုခဲ့ကြပေမယ်စကောင်စီရဲ့မြို့နယ်တာဝန်ရှိသူတွေကနေရာချပေးတာမရှိသေးဘူးလို့ပြောကြပါရီအင်ထောင်စု58စုလူဦးရေနေရာကျော်တို့ဟာနီးစပ်ရာဆွေမျိုးသားချင်းနေအိမ်တွေစီမှာပြောင်းရွှေ့ခိုလိုနေကြရတယ်လို့လည်းသိရပါရီကလျောင်ရွာမှာအင်ချီစုစုပေါင်း192ဆောင်ရှိပါရီနေတိုင်းကြီးရေတိုက်စားလို့ကဲပားမြေတွေပြိုကျလာတဲ့အတွက်ရွာထေကမြေနေရာတွေပါတဖြည်းဖြည်းပြောက်ကုန်လာတယ်လို့လည်းသိရပါရီဆက်လက်ပြီးပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ပြပေးတော့ပါမယ်။စစ်ကောင်စီတပ်ရဲ့လက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်တာ၊လေကြောင်းတိုက်ခိုက်တာတွေကနေအရဲသားပြည်သူတီဆုံးမှုပေါင်း100နဲ့200အထိရှိတယ်လို့နိုင်ငံရေးအကျဉ်းသားများကူညီဆောင်ရှောက်ရေးအသင်း AAPP ကစတီမာလာ၈ရက်နေ့ကထုတ်ပြန်ထားပါရယ်။စစ်တပ်အာဏာသိမ်းခဲ့တဲ့လွန်ခဲ့တဲ့2021ခုနှစ်ဖေဖော်ဝါရီလကနေ2023ခုနှစ်စတီမာလာ၈ရက်နေ့အထိ
နိုင်ငံတဝန်းမှာစစ်ကောင်စီတပ်ရဲ့လက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်တိုက်ခိုက်ခဲ့လို့2021ခုနှစ်မှာ23ယောက်2022ခုနှစ်မှာ112ယောက်နဲ့2023ခုနှစ်မှာ199ယောက်စုစုပေါင်း414ယောက်တိဆုံးခဲ့ရတာပါတိုက်ပွဲတွေအပြင်းထန်ဖြစ်ပွားခဲ့တဲ့စကိုင်းတိုင်းထိမှာ138ယောက်နဲ့တိဆုံးသူအများဆုံးဖြစ်တယ်လို့ဖော်ပြထားပါတယ်ဒါအပြင်စစ်ကောင်စီတပ်ရဲ့လေကြောင်းကနေတိုက်ခိုက်ခဲ့လို့2021ခုနှစ်မှာ21ယောက်2022ခုနှစ်မှာ88ယောက်နဲ့2023ခုနှစ်မှာ269ယောက်စုစုပေါင်း368ယောက်တေဆုံးခဲ့ပြီးစကိုင်းတိုင်းထိမှာ146ယောက်နဲ့တေဆုံးသူအများဆုံးဖြစ်တယ်လို့ဖော်ပြထားပါတယ်အခုကိန်းကနဲအရေးအတွက်တွေဟာ AAPP ကလက်လန်းမီတလောက်ကောက်ယူရရှိထားတဲ့အရေးအတွက်ဖြစ်ပြီးရေပြင်မှာဖြစ်ပွားနေတဲ့အချက်လက်တွေကတော့အခုထက်ပိုမိုများပြားနိုင်တယ်လို့လေ AAPP ကဆိုထားပါတယ်ကျင်းပလို့ရှိတဲ့ G20 ကမ္ဘာထိပ်သီးအစည်းအဝေးမှာအိန္ဒိယဝန်ကြီးချုပ်မိုဒီကအိန္ဒိယအမည်အစားဘာရဲလိုအမည်ရေးထိုးထားတဲ့သပွေးခုံမှာထိုင်ရင်တက်ရောက်ခဲ့တာကိုတွေ့ရပါတယ်။ဒီအပိုင်းအတွင်အိန္ဒိယနိုင်ငံရဲ့အမည်ကိုကိုလိုနီခေတ်မတိုင်မီကဟိန္ဒူဘာသာဝင်တွေသုံးဆွေးခဲ့တဲ့အမည်ဟောင်းဘာရဲဆိုတာနဲ့အစားထိုးသုံးဆွေးဖို့မိုဒီအစိုးရကဥဆောင်တိုက်တွန်းနေတယ်လို့လည်းသိရပါတယ်။အခုအိန္ဒိယနိုင်ငံကအင်ရှင်အဖြစ်လက်ခံကျင်းပနေတဲ့ G20 ကမ္ဘာထိပ်သီးအစည်းအဝေးမှာအိန္ဒိယကိုစားပြုအမည်နေရာမှာဘာရဲလိုရေးထိုးထားတဲ့အတွက်အိန္ဒိယအမည်ကိုဘာရဲလို့ပြောင်းလဲသတ်မှတ်လာခွေရှိတယ်လို့လည်းသိရပါတယ်။ဗြိတိရှ်ကိုလိုနီခေတ်မတိုင်မီကအိန္ဒိယနိုင်ငံသားတွေကအိန္ဒိယနိုင်ငံကိုဘာရက်ဘာရတာဟိန္ဒူစတန်လို့ခေါ်ဝေါ်ခဲ့ကြတာဖြစ်ပါတယ်။ကမ္ဘာစီးပွားရေးအင်အားကြီးနိုင်ငံတွေကခေါင်းဆောင်တွေတက်ရောက်ခဲ့တဲ့ G20 ထိပ်သီးအစည်းအဝေးဖွင့်ပွဲအခမ်းအနားမှာဝန်ကြီးချုပ်မိုဒီက G20 ခေါင်းဆောင်တွေကိုဘာရက်နိုင်ငံကကျူဆိုပါတယ်လို့ထည့်သွင်းပြောကြားခဲ့ပါတယ်။အင်္ဂလိပ်ဘာသာနဲ့ပြောကြတဲ့အစီအစဉ်တွေမှာလက်ရှိအသုံးပြုနေတဲ့အိန္ဒိယအမည်ကိုအသုံးပြုပေမဲ့လေဟိန္ဒူဘာသာနဲ့ဘာရက်လို့သာသုံးဆွဲတယ်လို့လည်းသိရပါတယ်။နရီဇရာသတင်းဌာနကနေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပြီ။နောက်နေ့တွေမှာလေအထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်တို့နရီဇရာကထုတ်လွှင့်တဲ့သတင်းတွေကို www.narinzara.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook YouTube နဲ့Telegram တို့မှာလေးဝင်ရောက်ကြည့်ရှုနိုင်ပါ रे နရင်းစွာရုပ်တံကိုကြည့်ရှုအားပေးခဲ့ကြရတဲ့အတွက်ကျေးဇူးအများကြီးတင်ပါ रे အားလုံးကျန်းမာရွှင်လန်းကြပါစေရှင်